အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဟိုတနေ့က Spain Super ဖလားပွဲမှာ Barcelona အသင်းက Athletic Club Bilbao ကိုလက်ကျန်10မိနစ်2မိနစ်လောက်ပဲလိုတော့တဲ့အချိန်မှာ Spain Super ဖလားကို14ချိန်မြောက်ရဖို့အကောင်းဆုံးအခွင့်အရေးရခဲ့ပြီးမှနောက်ဆုံးသူတို့ပါရှုံးပြီးတော့အသင်းကောင်းဆောင် Messi ပါထွက်သွားရတယ်ဒါကိုကြည်ကြည်အဖြစ် Barcelona အသင်းဟာလုံးဝကိုအရေးသွေးနှိမ့်တဲ့တော်တော်ကိုကြာဆင်းနေတဲ့အသင်းတစ်သင်းဆိုတာကိုတွေးလိုက်ရတယ်ဘောလုံးပွဲမှာ Barcelona အသင်းရဲ့ကြိုးစားမှုဘောလုံးပွဲမှာ Barcelona အသင်းရဲ့အနိုင်ရလို့စိတ်ဘောလုံးပွဲမှာ Barcelona အသင်းရဲ့စိတ်ဓာတ်က Bilbao နဲ့တခြားစီပဲ Athletic Club Bilbao ဟာအစစရန် Barcelona တဲ့နှိမ့်ပါတယ်ဒါပေမဲ့နီးပြ Marcelo ကစပြီးတော့ Dani Garcia အပါအဝင် Inaki Williams နဲ့ကစားမတွေအားလုံးဟာတကယ့်ကိုအနိုင်မခံရှုံးမပေးတဲ့စိတ်ဓာတ်နဲ့တပွဲလုံးကိုအကောင်းဆုံးကြိုးစားသွားတယ်တကယ်ကိုထိုက်တန်တယ်ပြောချင်တာက Barcelona အသင်းဟာအဲ့ဒီနေပွဲမှာတွေ့ခဲ့တဲ့ခြေစွမ်းအရာခံစစ်ပိုင်းက Jordi Alba ပေါ့နှစ်ကိုးလုံးကတော့သူ့ရဲ့အမားနဲ့မကင်းဘူးဒါပေမဲ့ Jordi Alba လိုက်ကစားတယ်တစ်ဖက်က Frankie de Jong ကစားတယ်Griezmann ကစားတယ်၃ယောက်လောက်ကလွှဲရင်တပွဲလုံးမှာကျန်တဲ့ကစားမတွေကတော်တော်ကိုပူပွားဖြစ်တယ်2009ခုနှစ်တုန်းကဖလား6လုံးယူခဲ့တယ်2011ခုနှစ်မှာဖလား5လုံးယူခဲ့တယ်ဒိတ်ကျဲအကောင်းဆုံးအသင်းဖြစ်ခဲ့တဲ့ Barcelona ဟာ10နှစ်အကြာမှာဒီလောက်ထိဆိုးဆိုးဝါးဝါဖြစ်သွားလိမ့်မယ်လို့ဘယ်သူမျှော်လင့်ထားလဲလုံးဝကိုမမျှော်လင့်ထားဘူးကမ္ဘာအကောင်းဆုံးဘောလုံးမဖြစ်တဲ့ Messi ရှိနေသည့်တိုင်အောင် Barcelona ဟာလုံးဝကြာဆင်းနေပြီလက်ရှိနေထားရ Barcelona အသင်းမှာဥက္ကဋ္ဌယာဒူအထွက်ကိုလည်း3ယောက်ပြိုင်နေစေဖြစ်တယ်ကိုဗစ်ကြောင့် January 24ရက်နေ့မှာလုံးမဲ့ဥက္ကဋ္ဌယာဒူရွေးကောက်ပွဲကိုရွှေ့ထားတဲ့အချိန် Match လာမှာစမယ့်အချိန်မှာအသင်းမှာဥဆောင်သူမဲ့ဖြစ်နေတယ်ဘာတိုမဲယူလက်ထက်ကအမှားယွင်းလုပ်တယ်များစွာလုပ်ခဲ့တဲ့အပြောင်းရွှေ့ကိုအခုချိန်ဒီအဖက်ဆယ်လို့မရတဲ့အချိန်Lionel Messi ရဲ့အခြေအနေ Barcelona အသင်းရဲ့အခြေအနေနဲ့နောက် Ronald Koeman ရဲ့လွဲမားစွာဒူထုတ်ပုံတွေသူ့ရဲ့နီးစနစ်တွေသူပြင်ဆင်လေ့လာနေတဲ့ဟာတွေဟာတော်တော်ကိုအားနေတယ်ဗျပို့ဆိုတာကဗျBilbaoဟာဂိုးရဖို့အတွက်ကတောင်းကန်ဘောတွေဘောသေးတွေပဲရှိတာကိုဒါကို Barcelona ကအချိန်အခါပြစ်ဒဏ်ဘောတွေခွင့်ပြုပြီးတော့ပေးလိုက်ရတဲ့ချီပါကိုရောနောက် VAR ပြန်ကြည့်လို့မပေးရတဲ့လူချုံဘောအပါဝင်ဂိုးအားလုံးဟာဒီပုံစံကြီးပဲဆိုတော့ Ronald Koeman အနေနဲ့ရောဒါကို Barcelona အသင်းအမတန်အားနဲ့နေတဲ့ set piece တွေကိုတေချာလေးမကြည့်ဘူးလားတကယ်ဆိုရင်ပြ Barcelona နောက်ထန်းက Oriol ရောတစ်ဖက်က Clement Lenglet လောဟာတကယ်အရက်နေတဲ့ကစားမတွေတကယ်ဆိုအပေါ်ဘောကောင်းနိုင်နေရှင်းထုတ်နိုင်တဲ့ကစားမမျိုးဖြစ်ပေမဲ့ set piece တွေကို defend လုပ်တဲ့အပိုင်းမှာ Barcelona ဟာအမတန်ညံ့တယ်သူပြောချင်တာက Barcelona ဟာယုံရင်းပြတ်စီးသွားပြီကိုသမား Marc-Andre ter Stegen ပဲရှိတယ်ဗျာခံစစ်၄ယောက်လုံးမှာ Jordi Alba လည်းကြာနေပြီကျန်တဲ့ကစားမတွေကလည်းလုံးဝသုံးလို့မရဘူးဒါအပြင်ကိုယ်လည်းမှာလည်း Frankie de Jong ပဲရှိတယ်ဗျာကျန်တဲ့ကစားမတွေအားလုံးကျွန်တော်နားမလည်တာက Arthur Melo နဲ့ဖျားနစ်ကိုသူတို့ကြီးနဲ့လဲထားကြပြီးတော့မှဘာကြောင့်နှစ်သိန်းလုံးကမသုံးတာလဲဆိုတော့ဒါစဉ်းစားစရာအချက်ပဲနောက်တစ်ခုက Barcelona အသင်းရဲ့ပြဿနာကဘာလဲဆိုတော့အခုဂိုးသမားနဲ့ဒီကွင်းနဲ့တိုက်ချစ်ပိုင်း2ယောက်3ယောက်လောက်ပဲရှိတယ်ဗျာကျန်တာတွေအကုန်လုံးက nothing နဲ့ Messi ကလည်းဒီဘင်းကိုစိတ်ပြက်နေတဲ့ပုံစံမျိုးအဓိကသူ့ရဲ့ body language ကိုကြည့်ရင်သိနိုင်တယ်ဗျာဒီတပွဲလုံးမှာသူ့ရဲ့ performance ဘာမှမပြနိုင်ဘူးသူကိုယ်တိုင်လည်းလုံးဝကိုပျောက်နေတယ်ပိုင်ရတဲ့အခွင့်အရေးအချို့ကိုသူအသုံးမချနိုင်တဲ့အချိန်တစ်ဖက်မှာလည်းဒါပွဲပြီးခဏီမှာအသင်းရဲ့အခြေအနေတော်တော်လေးဆိုးဝါးတဲ့အချိန်မှာသူကိုယ်တိုင်အနီးကပ်ထုတ်ခံပေးရတဲ့ဒီဖြစ်လာတယ်ဒီလိုအခြေအနေမှာ Barcelona အသင်းဟာယိုယွင်းပြက်စီနေတဲ့အချိန်မှာဥဆောင်သူဥက္ကဋ္ဌယာဒူအတွက်လည်းလက်ရှိနေထားရ delay ဖြစ်နေတယ်အခုလောလောဆယ်မှာလက်ရှိယာယီဥက္ကဋ္ဌဖြစ်တဲ့ Carlos Tevez ကဘာလုပ်လဲဆိုတော့ဥက္ကဋ္ဌလောင်း3ယောက်ကိုကြော်ပြီးတော့သူက Eric Garcia ကို Manchester City ကနေယူရို9သန်းပေးမယ်အပိုစုချင်းငွေ9သန်းနဲ့စုစုပေါင်း10သန်းပေးမယ်ဆိုပြီးတော့သူတို့လုပ်တယ်အဲ့ဒါကို Barcelona ဥက္ကဋ္ဌလောင်း3ယောက်ကချက်ချင်းတားတယ်ကျွန်တော်နားမလည်တာကဒီနေ့ရာသီမှာ Barcelona ဟာဒီတဲ့စိုးစရာလည်းမရှိတော့ဘူးဗျာဘာကြောင့်ဗန်နိုင်းခက်ခဲကြောင့်ဒုက္ခရောက်နေတယ်ဘယ်လောက်ထိဆိုးလဲဆိုရင်ဗျာအဝေးကွင်းသွားတဲ့ပွဲတွေမှာတော့လေရင်မစီးပဲနဲ့ team ကားနဲ့ပဲသွားရမယ်အထိချွေတာနေရတဲ့အချိန်မှာယူရို10သန်းကိုဘလိုင်းကြီးဖြုံးမှုဗျာဟိုကစားမကိုယ်တိုင်ကလာမာစီယာအကယ်ဒမီကစားမဟောင်းဖြစ်တဲ့ပြန်လာဖို့ဆုံးဖြတ်ထားလို့တေးကြတဲ့နူရာသီမှာသူတေးကြပေါင်းရောက်မှာအဲ့လောက်ထိတေးကြနေတာကိုသူကစောင်းရနေမှာ10သန်းပေးပြီးတော့သူကခေါ်မယ်9သန်း plus 9သန်းဆိုတော့စဉ်းစားကြည့်တာကလကားတက်ငွေဖြုံးနေတယ်အဲ့ဒါကိုလာပေါ်တာရောဖွင့်ရောအပါဝင်သူတို့၃ယောက်ကပြီးတော့လုံးဝတားတယ်ခွင့်မပြုဘူးကာလိုတူစကေရဲ့ဆုံးဖြတ်ချက်ကမှားယွင်းသလို10သန်းပလိုင်းကြီးဖြုံးတာဒါအပြင်ဘာဆိုနာအသင်းမှာနေရာစုံမှာပြုပြင်ပြောင်းလဲရမယ်အသင်းရဲ့ဥက္ကဋ္ဌဘိုင်းကတော့လာပေါ်တာပြန်လာရင်ဘာဆိုနာရဲ့ဒီအိမ်မက်တွေဟာချက်ချင်းကြီးတော့ဖြစ်လာမှာမဟုတ်ဘူး step by step နဲ့ဖြည်းဖြည်းချင်းပြန်ပါနိုင်တယ်ဘာကြောင့်လဲဆိုတော့သူကဒီသင်းရဲ့ဒီဘယ်လိုပြောမလဲ traditional ကိုလည်းသိထားတယ်သူကိုယ်တိုင်နဲ့ဒီသင်းကို run ခဲ့ဘူးတယ်နောက်တစ်ခုကသူကိုယ်တိုင်ဗန်နိုင်းဆိုင်ရာအချက်လက်တွေဗန်နိုင်းနဲ့ပတ်သက်တဲ့စီးပွားရေးရှာတာတွေပုံရိပ်မြင့်တင်တာတွေအားလုံးကိုသူကောင်းကျွမ်းတဲ့အခါ Victor Font ပို့ပြီးတော့အခြေအနေကောင်းတယ်ပိဋကတ်တွေတော်တော်များများကလည်းလာပေါ်တာကိုပဲမဲပေးထားကြတယ်
ဒါပေမဲ့ပြောချင်တာကဘာစီလိုနာဟာဒီဘိုင်ယန်မြူနစ်တို့လိုထိပ်တန်းအဆင့်မျိုးဥရောပမှာပဲရင်းစိတ်ကြမိန်လိုအသင်းမျိုးကလည်းထောင်ထွက်နေပြီဗျာဒီလိုအသင်းမျိုးအဆင့်တန်းတော့မရှိတော့ဘူးကုံပြောမယ်ဆိုရင်လက်ရှိဘာစီလိုနာအသင်းကပရီးမီယာလိဂ်ကဘယ်လိုပြောမလဲဒီမန်ချက်စတာယူနိုက်တက်လီဗာပူးမန်စီးတီးနောက်ဆုံးထော့တနမ်ဗျာချယ်လ်ဆီဒီလိုအသင်းတွေနဲ့ကန်ရင်တော့ဘာစီလိုနာနိုင်ဖို့မလွယ်တော့ဘူးသိကြတယ်မန်စီးတီးနဲ့လီဗာပူးကိုလုံးဝမနိုင်ဘူးဗျာမန်ချက်စတာယူနိုက်တက်တခြားအသင်းတွေကိုတော်တော်ကိုခက်ခဲခံရမယ်နာမည်ပဲရှိတော့တယ်ဗျာဒီခေတ်တခါကဘာစီလိုနာအသင်းကတကယ်ရောကြာဆင်းသွားပြီလားမက်ဆီတောင်မထွက်သေးဘူးရာသီကုန်မှာထွက်မဲ့မက်ဆီတောင်မရောက်မထွက်သေးဘူးဘာစီလိုနာဟာမက်ဆီအလွန်မှာပြိုကွဲပျက်စီးသွားတဲ့အသင်းကြီးတခေတ်တခါကအောင်မြင်ခဲ့တဲ့ AC မီလန်အသင်းလိုမျိုးဖြစ်သွားပြီဆိုတော့လက်ရှိနေထားရဘာစီလိုနာအသင်းကကစားသမားတွေအားလုံးဟာအမတန်မှားယွင်းတဲ့ဆုံးဖြတ်ချက်တွေကိုကစားသမားတွေအပြောင်းရွှေ့တွေမှာလည်းတောက်လျှောက်ဖြစ်နေတယ်အဲ့ဒီချက်ကဘာစီလိုနာကြာဆင်းရဲ့အဓိကအချက်ပဲနောက်တစ်ခုကတော့အခုဘာထိုမဲယူလက်ထက်ကကစားသမားတွေကိုမဟာတရားဝယ်ထားတာတွေကငွေတွေတရောသုံးထားတာကဘာစီလိုနာအသင်းရဲ့ပြဿနာပဲရှုံးပွဲတွေဆက်တဲ့အခါအသင်းကဝင်ငွေတွေမရှိတဲ့အခါမှာအသင်းကဒေဝါလီခံရလူနီးပါဖြစ်နေတယ်ဆိုတော့ဘာဆိုနာအသင်းအနေနဲ့ရောပရိသတ်တွေကရောဘလို့မြင်ကြလဲရိုနယ်ကူးမန်နဲ့တော့အောင်မြင်စရာကျွန်တော်တို့လုံးဝမမြင်ဘူးဒါဘာဆိုနာပရိသတ်တွေရှိရောဘလို့မြင်လဲရိုနယ်ကူးမန်ဟာဘာကြောင့်4-3-3ကိုမကစားတာလဲဟိုတနေ့ကဆိုရင်ပြအော်စကာမင်ဂေးဇာကိုထည့်ပြီးကြတဲ့ကဘာဆိုနာဟာတောက်လျှောက်ပေါက်တော့တာပဲအော်စကာမင်ဂေးဇာဝင်လာပြီးကြကဒီဘီဘာအိုကသူ့ဘက်ချန်ကကြီးဖောက်ရင်းနဲ့မှနောက်ဆုံးတောက်လျှောက်ဒုက္ခပေးသွားတာနောက်တစ်ခုကဘာဆိုနာအသင်းမှာကလုံးဝမရှိတဲ့တူးတဲ့တော့တိုက်စစ်မှုလူးဝီဆွာရက်စ်ကိုရောင်းထုတ်လိုက်ပြီးတော့ရောင်းထုတ်တာတော့အဓိကပြိုင်ပတ်အက်တလက်တီကိုမက်ဒရစ်ကိုရောင်းထုတ်တယ်ဆိုတော့ကျွန်တော်လည်းလုံးဝကိုနားမလည်တော့ဘူးလက်ရှိနေထားရဘာဆိုနာအသင်းဟာတစ်ခေတ်တစ်ခါကအကောင်းဆုံးအသင်းကမ္ဘာမှာတစ်ခုတည်းသောတစ်နှစ်တွင်းမှာဖလား6လုံးရတဲ့အသင်းတစ်သင်းချန်ပီယံလိဖလားတွေကိုလည်းတောက်လျှောက်ယူထားပြီးတော့ပရိသတ်တွေကိုဖျော်ပြနိုင်တဲ့အသင်းကြီးကလုံးဝကိုကြာဆင်းသွားရတဲ့အခြေအနေပါရီယယ်မက်ဒရစ်ကခရစ္စတီယာနိုရိုနယ်ဒိုထွက်သွားတာကိုအလူးလဲခံနေရပါပဲဖလိုရန်တီနိုပီရက်စ်ကစွမ်းဆောင်ရည်ပီရက်စ်ကအလားလာရှိမှုအမျှော်မြင်ရှိမှုတွေကြောင့်ရီယယ်မက်ဒရစ်ဟာလာလီဂါနဲ့တခြားပြိုင်ပွဲတွေမှာတော့အတိုင်းအတာတစ်ခုတည်းတော့ဟုတ်နေတယ်ဟုတ်တယ်သူတို့ဟာအရင်လောက် strong မဖြစ်တော့ပေမဲ့သူတို့ဟာအသင်းကြီးတစ်သင်းကိုဟန်မပြတ်တိဆောက်နိုင်သေးတယ်ရှိတယ်ဒါပေမဲ့ဘာဆိုနာကလုံးဝကိုမရှိတော့ဘူးသူတို့ပုံစံကိုကြည့်လိုက်ဗျာလုံးဝကိုစိတ်ပြက်စရာပါကစားဖို့လည်းမကောင်းဘူးအခုကြည့်လိုက်ဗျာဘောလုံးဆိုရင်လည်းဘောလုံးကိုက်ထားတာပဲရှိတယ်သူက sideway football ဘေးညာဒါပဲပေးနေတယ်ချတ်လက်ခရီးမလုပ်နိုင်ဘူးမက်ဆီကိုတိုင်က body language ကိုကြည့်ရင်လုံးဝမကစားချင်တော့ဘူးဒါဟာဘာဆိုနာအတွက်တော်တော်ကိုဆူဆူဝါဖြစ်နေပြီကလပ်သင်းကဂျီနီမြောက်နိုင်မှုအပိုင်းမှာရော financial အပိုင်းကို control လုပ်တဲ့အပိုင်းမှာလည်း weak ဖြစ်တယ်ကစားမတွေအပြောင်းရွှေ့ရောင်းဝယ်အားလုံးကအမှားတွေကြီးပဲကြားထဲမှာကိုရောင်းတဲ့ကစားမတွေဟာအောက်ဈေးနဲ့ရောင်းပြီးတော့ကိုဝယ်ရင်အမတန်အစမေးပြီးကမ္ဘာစံချိန်တွေကြီးမျိုးတွေနဲ့ဝယ်နေပြီးခရစ်စကဘာဆိုနာအသင်းဟာလုံးဝကိုအခြေအနေဆိုးတယ်ဆိုတော့လာပေါ်တာပဲဖြစ်ဖြစ်ဗစ်တာဖို့ပဲဖြစ်ဖြစ်ဘသူတက်လာဘာဆိုနာအသင်းကတော့အနည်းဆုံး5-6နှစ်သူတို့ပြင်ဆင်ပြုပြင်ရအောင်ပဲဒါတော့မှတော့ထိပ်တန်းဆရှိတဲ့ quality အဆင့်ရှိတဲ့ကစားမတွေဆက်ရှိဖို့လိုအပ်တယ်အဲ့ဒါမှမဟုတ်ရင်တော့ဘာဆိုနာဟာသူ့ရဲ့အနာဂတ်ဟာမတွေးဝင်စရာပဲမက်ဆီလည်းထွက်သွားမယ်တစ်ဖက်မှာလည်းဒီလိုဆိုးဝါးတဲ့အခြေအနေတွေကိုမယုံထွက်နိုင်ဘူးကလပ်တင်ဘက်ကရောဘာနာအခုနံပါတ်1နေနဲ့ဘာနာရေးဆိုင်ရာအခက်အခဲတွေကိုသူတို့ဖြေရှင်းရမယ်အဲ့ဒါတွေကိုမဖြေရှင်းနိုင်ရင်အနာဂတ်မှာဘာဆိုနာအသင်းရဲ့လာဟာမတွေးဝင်ရာဖြစ်နေပြီဆိုတော့ပရိသတ်တွေကရောဘယ်လိုမျိုးမြင်လဲဘာဆိုနာအသင်းကြာရှုံးသွားတာကဘာတွေကြောင့်လဲဘာဆိုနာအသင်းကရောဘယ်လောက်ထိဆူဆူဝါဖြစ်သွားတာလဲကျွန်တော်တို့ဒီပရီးမီယာလိမှာဆိုရင်ကြည်ပြအာဆင်ဗေးကထွက်သွားပြီးတဲ့အချိန်အာဆင်နယ်အသင်းကပြိုကွဲပြီးတော့တောက်လျှောက်ကိုရုန်းကန်နေရတယ်ဆာအဲလက်ဆောက်ကထွက်သွားပြီးအခါမှာ United လည်း struggle ဖြစ်နေတယ်ဒါပေမဲ့တဖြည်းဖြည်းတော့လမ်းကြောင်းပေါ်တွေကိုရောက်လာပြီးတစ်ဖက်မှာတော့ AC မီလန်အသင်းလည်းဒီတိုင်းပဲဆိုတော့အရင်လိုထိပ်တန်းအဆင့်အသင်းပြန်ရဖို့ဘာဆိုနာအသင်းဘာတွေလုပ်ရမလဲဘာတွေပြောင်းလဲရတော့မလဲမက်ဆီကရောအသင်းမှာဆက်ရှိမှာလားထွက်မှာလားပရိသတ်တွေကရောဘယ်လိုမျိုးမြင်လဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ